ီနယ်မြရီမြို့အမှတ်လေးရက်ကွက်ပိုင်းမြင်းနီကုန်းရက်ကွက်မှာအနှံ့ရဝစ်စုံဝစ်ထားတဲ့လူတဦးကနေအိမ်ပေါ်ကိုတက်ပြီးတနက်နဲ့ပြစ်ခတ်ခဲ့တဲ့အတွက်အမျိုးသမီးတဦးသေဆုံးတဲ့ဖြစ်စဉ်တစ်ခုဇန်နဝါရီလ2ရက်နေ့ညနေပိုင်းကဖြစ်ပွားခဲ့တယ်လို့မြရီမြို့မှရဲစခန်းကသိရပါဗျာ။မြောက်ရီခရိုင်ပြည်သူစေယုံကြီးကိုတနက်တန်ရနဲ့လူနာတအူးရောက်ရှိနေကြောင်းသတင်းအရမြို့နယ်ရဲတပ်ဖွဲ့မှရဲမှူးတင်ထုတ်ဦးစီးတဲ့အဖွဲ့စခန်းမှူးဒူရဲမှူးကိုကိုနိုင်ဦးစီးတဲ့အဖွဲ့နေထိန်အဖွဲ့တို့ဟာရဲကွက်အုပ်ချုပ်ရေးမှုတွေနဲ့အတူသွားရောက်ဆစ်ဆဲခဲ့ရမှာတနက်ထိမှန်တရားရရှိတဲ့အမျိုးသမီးဟာအသက်62နှစ်အရွယ်ရှိတဲ့ဒေါ်လလအေးခေါ်ဒေါ်ပိုက်ဆိုသူဖြစ်တယ်လို့ရဲမှတ်တမ်းတွေအရသိရပါဗျ။အဆိုပါအမျိုးသမီးဟာမြောက်ရီမြို့အမှတ်လေးရဲကွက်ပိုင်မြင်းနီကုန်းရဲကွက်မြင်းနီကုန်းလမ်းမှာနေထိုင်သူဖြစ်ပြီးဝဲရင်ညွတ်မှာတနက်ကြည်ပေါက်ထရာတစ်ချက်ဝဲဘက်လက်ပြင်ကြည်ပေါက်ထရာတစ်ချက်ရရှိကြောင်းစစ်ဆေးတွေ့ရှိရတယ်လို့သိရပါဗျ။ဒါကြောင့်အခင်းဖြစ်တဲ့နေရာကိုရှေ့တန်းခမရ310ကယာယီတရင်မှုဘုံမှုတန်းဝင်းနိုင်ဦးစီးတဲ့တပ်အဖွဲ့မြို့နယ်ရဲတပ်ဖွဲ့မှဦးစီးတဲ့ရဲတပ်ဖွဲ့ဝင်တွေကရက်ွက်အုပ်ချုပ်ရေးမှုတွေနဲ့အတူတွားရောက်စစ်ဆေးခဲ့တာဖြစ်ပါတယ်။ဖြစ်စဉ်မှာ2019ခုနှစ်ဇန်နဝါရီလ2ရက်နေ့ညနေ 6:10 မိနစ်အချိန်ခန့်မှာဒေါ်လလိုက်အေခေါ်ဒေါ်ပိုင်ဟာ၎င်းရဲ့နေအိမ်ပေါ်မှာခင်မုန်းဖြစ်သူဦးခင်မောင်ရင်နဲ့အတူထိုင်နေစဉ်အင်ရှိကို wave ဆိုင်ကယ်တစ်စီးရောက်ရှိလာပြီးအနှံ့ရောင်အင်းကြီးဝစ်ဆင်ထားတဲ့အရက်ပုပ်ပုလူတအူကဒေါ်ပိုက်လို့ခေါ်ပြီးလေကားကနေတဆင့်တက်လာကလေကားဒုတိယအထစ်ကိုအရောက်မှတနက်အတူနဲ့တစ်ချက်ပြစ်ခတ်ခဲ့ပြီးဆိုင်ကယ်နဲ့မောင်းနှင်ထွက်ပြေးသွားခဲ့တာဖြစ်တယ်လို့ရဲမှတ်တမ်းတွေအရသိရပါတယ်ဖြစ်စဉ်နဲ့ပတ်သက်ပြီးတေဆုံးသွားခဲ့တဲ့အမျိုးသမီးရဲ့အမျိုးသားဖြစ်သူဥခင်မောင်ကြီးကအခုလိုပြောပါရစေဒေါ်ပိုက်အင်ကြီးငါဆိုပြောကြတယ်ဟုတ်ပြီးတော့အေးဟုတ်တယ်ဒီအိမ်ပါညာလို့ပေါ့မုတ်တိရောင်းနဲ့တော်မလေးအမီအိမ်ဒီအိမ်လားအော်အဲ့လိုနှစ်ခါဒီမေးပြီးတော့ဒီကြက်လားနှစ်ခါမေးလို့ချက်ချင်းဘုံနေပြီးတော့နှစ်ခါသုံးခါကြာတူ3 5ခါဟုတ်ကျွန်တော်မေးမှအဲ့လိုလက်ထောက်ပြီးတော့ကြာအဲ့အပေါင်းကနေကြာကဲပြီးတော့ကောင်းလေးလာဒီကောတက်လီကောညာကိစ္စကြီးလာတက်ပြောပေါ့အေးပေါ့အေးပေါ့အဲ့အဲ့လိုကလက်ထောက်ပြောလိုက်တယ်ပြောမှပြောမှသူပိတ်ပြစ်တယ်ဖြစ်တဲ့တိရပဲသူမျက်နှာသွားဖိုးပဲလူဖြစ်သွားတာစစ်စင်းရေးအဖွဲ့ကအခင်းဖြစ်နေရာမှာစစ်ဆေးမှုတွေပြုလုပ်ရာနေအိမ်လေးကအနီးကကိုမမပစ္စတိုနဲ့ပြင်လို့ရတဲ့ကြီးကွန်တစ်ခုကိုတင်စီရရှိခဲ့ပြီးတနက်နဲ့ပြစ်ခတ်ခဲ့သူနဲ့အမှုဖြစ်စဉ်ကိုစစ်ဆေးဆောင်ရွက်နေစမှာကြီးထိမှန်တရားရရှိသူဟာညနေ 6:45 မိနစ်မှာမြရီပြည်သူစေယုံကြီးမှာတေဆုံသွားခဲ့တယ်လို့သိရပါဗျ။မြရီရဲ့စခန်းကတနက်ထိမှန်တရားရရှိသူဟာတေဆုံသွားခဲ့တဲ့အတွက်အမှုကိုပထမရေးဖွင့်ခဲ့တဲ့ပါ6မြင်းဆောင်2019ရာဇသက်ကြီးပုံမှန်308ကနေပုံမှန်302ကိုပြောင်းလဲစစ်ဆေးလျက်ရှိရလို့သိရပါဗျ။